กูยิบไปจนเราละล้านมีเอ๋โอ้บอไรตัวนี้จังก็ลงละกากูยิบไปไปไปเหรอจนเราดีใจเลยไปไปไปจนเราโอ้จนเราเลยตัวใหญ่จนเราละกาไปเลยแต่แม้จนเราโอ้มาใจกูจนเราเลยมาสู้สิจิ้งสู้จนเราโอ้ประสบอันใหญ่ดาวอยู่กูป่วยเปียดตองลงเลยดีกว่าจนเราเงยๆลงมาดูเนาะหลูห่อเย็นนี่ก็โหมสู้เปียดดอกวะเนาะโหเมสเสจนี่ก็มามาสู้หลูห่อโหนาวป้ายก็จนเราหลูป้อบาลีนี่เว้ยกูอารมณ์เนี่ยอึนติเมฮาลีสู้ไปละมาไลฟ์วิวอย่าดองเนาะกูก็หัวบ่เนาะโหอเปียวย้ายล่ะสู้ไล่ล่ะห่อแต่จ้าอลุกิซะสู้มาไลฟ์วิวเอ้ก้าวเนี่ยหลูก็เปียวบ่ห่อไอ้ตรงอ่ะเราจนเราหูล้างคว่ําสู้อยู่เนาะโหเป็ดปี้สู้อยู่อิงติงนี่ก็ถั่วไล่တော့ปริศาตนี่ก็ปูพี่แล้วโหโอ้บลูคอมเมสိတ်ဝင်စားวะဒီမှာဟုတ်ခန္ဓာချက်ကတော့အဲ့လိုဟို2ယောက်ဒီတိုင်းပဲ2ယောက်တူတူဆိုမယ်ဆိုအဲ့လိုပုံမှန်ဆို2ယောက်ကတွဲမြင်နေကြဆိုတော့တရှင်လေးကြောင့်လမ်းခွဲရကောင်းမယ်ဆိုပြီးတော့လုံးဖြစ်သွားတာပါဟုတ်သူကအဲ့လိုဟောကောရက်ကလည်းအဲ့မှာ तू ဝင်ရေးရအောင်လား तू ဆိုနိုင်တဲ့ဟာလေး तू ဝင်ပြင်မေးနဲ့ဟို तू ကဝင်ရေးလို့ဖြစ်သွားဟုတ်အများကြီးတော့မပြင်မေးရပါဘူးဟုတ်အဲရှိပါရဲ့ဟုတ် तू ဆိုညာဟိုကြည့်ကြင်ပါသေးရဲ့ဟုတ်အများကြီးဟိုကြည့်ကြင်ပါရဲ့ဟုတ် तू ကအဲ့လိုဟောဟို K-pop လို့အဲ့လို pop ပုံစံလေးနဲ့ပို့လိုက်တယ်ပဲဟုတ်ကျွန်တော်ပုံစံတွေပါပဲဟုတ်အိမ်မှာလုံးဖြစ်တဲ့တခြင်းတွေတိန်းသားပါမထွက်ဖြစ်သေးဘူးဗောနော်ဒီကာလတော့ဒီနှစ်ကတော့မထွက်ဖြစ်ပါဘူးပြတ်သွားဟက်တစ်ဈေးမှာပဲအများကြီးပဲကြာပြီကျွန်တော်တကူတော့ကိုမထွက်တာ၄နှစ်လောက်ရှိပြီဟုတ်ဒါတပုတ်ချင်းစီပဲဟိုတပုတ်ချင်းစီတော့ထွက်ဖြစ်ပါတယ်ဟုတ်ကျွန်တော်မထွက်ဖြစ်တာပါဟုတ်ကျွန်တော်ကိုလည်းလည်းခွေထွက်ဖို့ဖီးမလာဘူးနော်ပြီးတော့ဟိုခွင့်ရေးလည်းမပေးရနဲ့ဟုတ်မထွက်ဖြစ်တာကောင်းပါတယ်ဟုတ်အစိုးရအများကြီးဆိုတော့ဟိုစီစီကားဗောနော်ပြောစရာကြီးကောင်းပါတယ်အကူကြီးပြီးကျွန်တော်လက်လန်းမီရဲ့ဟိုဘော်ရိုင်ဆိုတော့ကျွန်တော်အကုန်လုံးအလကားကူညီပေးဖြစ်ပါတယ်ဟုတ်ရှိတယ်ဗျဟုတ်ကျွန်တော်နီးစက်တဲ့လူတွေကိုပေးဖြစ်ပါတယ်ကျွန်တော်ဟိုကျွန်တော်လည်းသဘောကျတယ်ဆိုကျွန်တော်အလကားပြေးလိုက်ရတယ်ဒါပေမဲ့ကျွန်တော်ဟိုမကြိုက်ဘူးကျွန်တော်လည်းမဆူစီချင်ဘူးဆိုကျွန်တော်ဟိုပတ်စံအများကြီးတောက်ပြီးတော့ဟိုပွဲပြတ်သွားအောင်လုပ်လိုက်ရှိပါတယ်၄-၅လောက်ရှိကျွန်တော်မပေးရင်လို့ပါဟုတ်အဲနှစ်ယောက်တည်းမရှိဘူးလောလောဆယ်တစ်ယောက်ချင်းစီထွက်မယ်ဗျာတစ်ယောက်ချင်းသူလည်းတပုတ်ထွက်ဖို့ရှိရဲကျွန်တော်လည်း၃-၄ပုတ်ရှိရဲပဲထွက်မယ်အွန်လိုင်းပေါ်မှာပဲဟိုတပုတ်ချင်းစီကအွန်လိုင်းပေါ်မှာပြုတ်များတယ်ဟိုကအခွေရောမထွက်ဖြစ်ဘူးဗျာအဓိကတော့ကျွန်တော်ငငယ်တုန်းကလို့ပေါ့နော်အဲ့လိုဟော့ရရင်နေတော့ဟိုမဆူပြတ်တော့ဘူးပေါ့နော်ဟို message ရှိလဲမှားမှာဆိုလို့ဟုတ်အော်နောက်ပိုင်းကတော့ကျွန်တော်အဲ့လိုပေါ်ပါလေးတွေပဲအားလုံးနဲ့အဆင်ပြေမဲ့ဟာလေးဆိုပြပါတယ်အဲ့လိုပေါ့နားထောင်တဲ့လူပေါ်မူတရားပေါ့နော်သူနဲ့တိုက်ဆိုင်သွားတဲ့စာသားဆိုရင်တော့ဟိုလေးနဲ့မှာပေါ့နော်သူနဲ့မတိုက်ဆိုင်ဘူးဆိုတော့ပေါ်ပါပဲဖြစ်မှာပါပြည့်တည်အားလုံးပဲစောင့်နေပေးပါလို့ကျေးဇူးများတင်ပါအများကြီးထွက်မှာပါလို့ဟုတ်